နောက်ဥပမာတစ်ခုကကျတော့လူနာအမတ်စင်ငါးနဲ့အမျိုးသားလူနာပေါ့အသက်က50တနည်းသူကကျတော့ကျွန်တော်စီကိုလာပြတဲ့အကြောင်းရင်းကဘာကြောင့်လို့လဲဆိုတော့ तू ကညာဖဲပေါက်တချမ်းနဲ့အရန်ကျိတဲ့ဆရာကြီးလေညာဖဲပေါက်တချမ်းကျိတော့လေညာဆိုတညလုံးမအိပ်ရဘူးသူအမျိုးသမီးကိုတညလုံးနှိပ်ခိုင်းနေတယ်လို့ပြောတယ်ပြီးတဲ့အခါကျတော့အဲ့ဒီပေါက်ကျိတာဒီ तू ခံစားနေရတာရှင်းလားလောက်ရှိပြီတဲ့ရှင်းလားလောက်ရှိတော့ तू ကဆေးတွေအများကြီးတောင်းနေတယ် तू တောင်းနေတဲ့ဆေးတွေကိုကြည့်လိုက်တော့ဆေးပေါင်းအမျိုး20လောက်ရှိတယ်စေးတောင်းလိုက်တော့သူကပေါင်ကျိတာလေးတော့နည်းနည်းယော့သွားပြီနည်းဒီရှင်းလာအတွင်းမှာသူတတိထားမိတာဘာဖြစ်လာတော့အထိုင်ထားမလုံနိုင်တော့ဘူးဆရာကြီးအောက်မှာထိုင်ပြီးလို့ရှိရပြန်ထားလို့ရှိရတဲ့သူ့ဘေးကနေလူကတွယ်မရတော့ဘူးနောက်ကလေကအတဲ့ဆင်းနေတယ်သူမလုံနိုင်တော့ဘူးလေဆရာလေပြီးသူကိုယ်နိုင်တဲ့တတိထားမိတာကကြတော့ပေါင်မှာရှိတဲ့ကြွက်သားပေါ့နော်အတူတပြင်းညာဖင်းမှာရှိတဲ့ပေါင်မှာရှိတဲ့ကြွက်သားကတိမ်နေတာတွေ့ရတယ်အဲ့ဒါနေဆိုပြီးတော့ကျွန်တော်လို့စီကိုလာပြတာပေါ့နော်အဲ့နဲ့သူ့ရဲ့ရာဇဝင်မေးကြည့်လိုက်တဲ့ကကြတော့သူကစီးကျုပ်ယောဂါရှိတာရှင်းနေရှိပြီ။အဲ့နဲ့ကျွန်တော်ကမေးတာပေါ့နော်။စီးကျုပ်ရှင်းနေရှိတော့ဒီရှင်းနေတွေ့မှာစီးကျုပ်ထိတာကောင်းလားဆိုမေးတဲ့ကကြတော့ဆရာတဲ့ကျွန်တော်ကဆေးဖဲတောက်တာလဲစီးကျုပ်တစ်ခါမှဖောက်စေဘူးတဲ့။ဒါပေမဲ့သူများတွေကကျွန်တော်ဖောက်စေကြည့်လို့ပြောတဲ့အချိန်မှာဖောက်လိုက်လို့ရှိရတယ်။၃ရောက်အမြဲကြုံနေတယ်။ကျွန်တော်လည်းစိတ်ညစ်ညစ်နဲ့မဖောက်တော့ဘူးဆရာတဲ့ဆေးဖဲတောက်နေတော့တာ။အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုတော့သူဒီစီးကျုပ်ယောဂါရှိတာလဲကြာပြီ။သေးချာတာတကူကသူကစီးကျုပ်ထိတာလေမကောင်းဘူးပေါ့နော်အဲ့တော့သူ့ကိုတုတ်လပြန်များစီးကျုပ်ထိအောင်ဆဲလိုက်တဲ့အခါကျတော့ကိုဒသမနှစ်ပုံမှန်ထိတာကောင်းတဲ့လူဆိုရင်ခနစ်ရခိုင်တော့အောက်မှာပဲရှိရမယ်ဟာသူကကိုဒသမနှစ်ကိုဖြစ်နေတယ်ဒါပြန်ချုပ်ကြည့်လိုက်မယ်ဆိုရင်နော်စီးကျုပ်ဖြစ်တာကြာပြီစီးကျုပ်ထိတာမကောင်းဘူးမကောင်းတဲ့အခါကျတော့အာယုကျော်စီးကျုပ်နီးနွယ်အာယုကျော်ထိခိုင်းရာနေတစ်ဆက်ကြွက်သားလေးတွေတိတ်လာတာကိုတွေ့ရတယ်တနည်းအားဖြင့်ပြောမယ်ဆိုသူဖြစ်နေတဲ့ဟာဒီပါလဲဆိုတော့စီးကျုံနီးနယ်အာယုကျော်များပြက်စီးခြင်းနဲ့နောက်ဆက်တွဲကျက်သွားများတိတ်ပြီးအားနည်းလာခြင်းဖြစ်တယ်။ဒီနေရာမှာကျွန်တော်ကဒီလူနာလေးအကြောင်းကိုပဲပေါ့နော်။နည်းနည်းလေးထပ်ပြောပြချင်တာဒီလူနာမှာအဲ့ဒီပေါင်ကျက်သားလေးတိတ်တဲ့ပြင်ကိုဘာလို့ခံစားနေရလဲဆိုရင်ဒီအမျိုးသားဖြစ်တဲ့အတွက်ကြောင့်လို့သူကနော်အိတ်ထောင်ရေးမှမตายရတော့ဘူးဆရာကြီးစိတ်သွားတိုင်းကိုမပါတော့ဘူး။သူ့မှာအဲ့ဒီဟာလည်းတကယ်ခံစားနေရမှာ။နောက်တစ်ခုကကျတော့သူကနော်အစာစားပြီးလို့ရှိရင်ဖိုက်ထဲမှာပြည်နေတယ်အစာမကြေသလိုခံစားနေရတယ်ပြီးရင်အန်ချင်းသလိုဖြစ်တယ်ဆရာအစာမစားချင်ဘူးဖြစ်တယ်ဒီပြိုင်ထဲမှာပဲ तू ကဝမ်းလေးရှောင်းနေတယ်တနည်းကဝမ်း၄ချိန်လောက်ရှောင်းနေတယ် तू ဝမ်းရှောင်းတဲ့အချက်ကိုမြည်ကြည့်လိုက်လို့ရှိရတယ်ညပိုင်းရဲ့နောက် तू ကမနစ်အိတ်ရထထချင်းလေးမှာ तू ကလေးလဲလိုက်တာနေနဲ့နော်အီအီလေးရောတစ်ခါလဲပါသွားတယ်လို့ပြောပါတယ်တနည်းအားဖြင့်ပြောမယ်ဆို तू ကစီးကျုံနေဆိုင်တဲ့နော်ဒီအစာအိမ်နဲ့ဥလန်းချောင်းဆိုင်ရာအာယုကျော်လေးရောနောက်တစ်ခုကစီလန်းချောင်းဆိုင်ရာအာယုကျော်လေးမှာ तू ကအကုတ်လုံးကြည့်ခိုင်းနေတာကိုတွေ့ရတယ်တွေ့ရတဲ့အခါကျတော့နော် तू ကဘယ်လောက်ထိကျွန်တော်လို့ပြောပြလဲဆိုဆရာကြီးတဲ့ကျွန်တော်ကအရင်တော့ဆိုရင်တဲ့ရွှေတွေငွေတွေနေနဲ့နော် तू ကရွှေတွေငွေတွေနေပေါ့နော် तू ကလာလာပပနေတတ်တဲ့လူတဲ့အခုဆိုရင်တဲ့ကျွန်တော်ကဒါလေးခံစားရပြီးနောက်ပိုင်းပေါ့နော်ဒီရှင်းလအတွင်းမှာဆိုရင်ကျွန်တော်လည်းအပြင်ကိုလည်းမသွားချင်တော့ဘူးတဲ့လာလာပပဝတ်စားချင်တဲ့စိတ်တည်းမရှိတော့ဘူးတဲ့ဖြစ်သလိုပဲနေပြီးတော့တဲ့စိတ်ဓာတ်တွေလည်းတော်တော်ကြာနေပါပြီလို့ तू ကပြောတယ်အဲ့ဒီဟာကိုပြောချင်ရပြီကျွန်တော်တို့ဘာကိုခံစားရလဲဆိုတော့စည်းချိုသွေးချိုဖြစ်လာပြီဆိုရင်သူ့လိုမျိုးသားဝေဒနာခံစားရမယ်ဆိုရင်နော်မိသူတူတူတယောက်မှနော်စိတ်ချမ်းသာမှမဟုတ်ဘူးအဲ့လိုမျိုးမဖြစ်အောင်ကျွန်တော်တို့ကကာကွယ်ဖို့လိုအပ်တယ်ဓမ္မသားတွေစည်းချိုနဲ့အတူရှင်တွဲပြီးတော့နော်ဝေဒနာကင်းစွာနဲ့နေထိုင်နိုင်မှာဖြစ်ပါတယ်စီဖမ် caring for well being